question အစီအစဉ်စာပြဖို့ရအချိန်တော်ဖြစ်တဲ့အတွက်ပေါ့နော်ကျမတို့ရဲ့ဆိုင်ငံခိုင်ရိုမရှင်ရဲ့ဆိုင်ငံနေပြည်ကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်ကိုစတင်တော့မှာဖြစ်ပါတယ်ကျေးဇူးပြုရပေါ့နော်အားလုံးပါဝင်ဥပ္ပဝေချင်းမှာပါဝင်ကြတဲ့သူရောက်ရှိတိုင်းကိုဖုန်းလေးတွေကိုပေါ့နော် silence လုပ်ထားပေးဖို့ညတာရိုက်နိုင်ချင်ပါတယ်ခုချိန်မှာအစီအစဉ်စပြဖို့ရအတွက်ကျမတို့ရှေးဦးကအလုံးမတက်ရရတန့်ရှင်းသင်းကိုပုံတော့တီဆိုပုံတော့ချီးမွမ်းမှာဖြစ်ပါတယ်ပဏာမကျမ်းစာဖတ်ကြားခြင်းနဲ့အခုစုတောင်းခြင်းကိုဆရာမခင်မောင်ရဲ့ဆောင်ရွက်တော်မူဖြစ်ပါတယ်။ကျေးဇူးတော်ချီးမွမ်းခြင်းကိုပူဇော်တော်သူသည်ငါ၏ဘုန်းကိုထင်ရှားစေတော်သူဖြစ်၏။50ပြည့်မြောက်သောစာလပိုင်ငံဆက်တော်စုတောင်းကြအောင်။ကိုရှင်ပြကျေးဇူးတင်ပါတယ်။ကာရိုမရှင်15နှစ်မြောက်ကျေးဇူးတော်ချီးမွမ်းခြင်းရစ်မှာကိုရောဖျားရှင်သူပါဝင်ကောင်းချီးပေးပါမည်အကြောင်းအတီးတီးမှပါဝင်မဲ့ဒီနေ့အမှုတော်ဆောင်များလူငယ်များအရောက်စီတိုင်းကိုလည်းကိုရောရှင်ပြကောင်းချီးပေးပါဒီခုပြုကိုရဲ့ခြင်းအစီအစဉ်အစလည်းဆုံးတဲ့အောင်ကိုရောပြကောင်းချီးပေးပါမည်အကြောင်းယေရှုပြခီနာမကိုအမိပြုရဲ့ယူသေးစွာနဲ့စက္ကန့်အနန္တရပါအာမင်အားလုံးထိုင်နိုင်ပါပြီကျေးဇူးတင်ပါတယ်အခုချိန်ရတော့ပေါ့နော်မိတ်ဆက်ချင်းအစီအစဉ်ပဲဖြစ်ပါတယ်ကျမတို့ကိုင်ရိုမရှင်ကိုရောက်ရှိလာတဲ့ဆရာဧည့်သည်နှစ်ယောက်ကိုပေါ့နော်မိတ်ဆက်ရမယ့်အစီအစဉ်ဖြစ်ပါတယ်ဆရာကြီးကြီးခါဆရာအေဒီဘူးနဲ့ဆရာဆောလူကပေါ့နော်ကျေးဇူးပြုပြည့်စုံဖြစ်သွားအောင်ခုလိုက်မိတ်ဆက်ပေးပါအားလုံးပဲမင်္ဂလာပါဒီနေ့ဒီတိုင်းအသက်ရှင်ရတော့ခွင့်နေပြီပေါ့နော်ဖခင်ရဲ့ကျေးဇူးတော်အားဖြင့်ဒီကိုင်ရိုမရှင်ရဲ့15နှစ်ပြည့်ပေါ့နော်ကျေးဇူးတော်ချီးမွမ်းခြင်းအစီအစဉ်မှာလာရောက်ပြီးတော့ပါဝင်ခွင့်ပေးတဲ့ဓာတ်ခင်ရဲ့ဂုဏ်ကျေးဇူးတော်ပေါင်းကိုကြီးသွက်ချီးမွမ်းပါတယ်တကယ်တော့ကျွန်တော်နဲ့ကျွန်တော်တင်ငယ်ချင်းဆရာကကျွန်တော်တို့ဒီကမ္ဘာအသင်းတော်များကောင်စီရဲ့ကမ္ဘာ6ကြိမ်မြောက်ပေါ့နော်ဒီယုံကြည်ခြင်းနဲ့ကျင့်သုံးမှုဒီ conference ကိုလာရောက်ပြီးတော့မှကျွန်တော်တို့ Wadi Al-Natra မှာလာရောက်ပြီးတော့ပါဝင်ခြင်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့3ဘက်လောက်ပေါ့နော်အဲ့ဒီမှာနေခဲ့ပြီးဒီကိုပြန်ရောက်တဲ့အခါကျတော့ဒီမှာရှိနေတဲ့ကိုင်ရိုမရှင်မှာရှိနေသောညီကိုမောင်မတွေလည်း15နှစ်ပြည့်ပေါ့နော်ဖခင်ရဲ့ကျေးဇူးတော်ချီးမွမ်းခြင်းအမှုကိုပြုဖို့ရန်အတွက်ရှိတယ်လို့ကျွန်တော်တို့သိရတဲ့အခါမှာကျွန်တော်တို့ကလည်းပေါ်ဖိတ်တဲ့အခါမှာเนาะကျွန်တော်တို့ပါဝင်ခွင့်ရတဲ့အတွက်လည်းကျွန်တော်တို့ကိုဖိတ်ခေါ်ပေးတဲ့ Cairo Mission မှာရှိနေတဲ့ခေါင်းဆောင်တွေရောပါဝင်ပြီးတော့မှပါဝင်စီကံဆက်ကကြတဲ့လူတယောက်စီတိုင်းကိုကျွန်တော်တို့အထူးပဲကျေးဇူးတင်တယ်ဆိုတဲ့အကြောင်းကိုဖော်ပြလိုပါတယ်အဲ့တော့ကျွန်တော်နာမည်ကတော့စောအေဒီမူလို့ခေါ်ပါတယ်ကျွန်တော်ကတော့မြန်မာနိုင်ငံနှစ်ချင်းခရစ်ယာန်အသင်းချုပ်ဒီစာပေနဲ့ပုံလေးထုတ်ဝေဌာနပေါ့နော်ကျွန်တော်တို့အဲ့ဒီဌာနမှာကျွန်တော်တာဝန်ခံအနေနဲ့ပါဝင်ဆက်ကလျက်ရှိပါတယ်မြစ်တာတမန်တို့ဘာလို့ကြားဖို့မထင်တယ်ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ဒီဌာနမှာကျွန်တော်တို့ဌာနမှာလုပ်ငန်း3ခုရှိပါတယ်ကျွန်တော်အရင်အစီအမပြောတော့ပေါ့နော်မြစ်တာတမန်တော့လုပ်ငန်းခွဲတစ်ခုဖြစ်တယ်ကျွန်တော်တို့မှာကိုပိုင် press တွေရှိတယ်လို့ခရီးရန်စာအုပ်စာပေအားလုံးကိုကျွန်တော်တို့ပုံလေးထုတ်ဝေပြီးတော့တနိုင်ငံလုံးကိုဖြန့်ပြီးတဲ့နေရာမှာကျွန်တော်တာဝန်ခံအနေနဲ့ဆက်ကလျက်ရှိခြင်းဖြစ်ပါတယ်လို့နောက်ပြီးတော့မှကျွန်တော်တို့အနေနဲ့ပေါ့နော်ဒီမှာလာရောက်ပြီးတော့ပါဝင်ခွင့်ရတဲ့အတွက်လည်းဓာတ်ခင်ကိုအများကြီးကျေးဇူးတင်တယ်ပေါ့နော်။ Coffee ပေးရသူအားလုံးကိုလည်းကျေးဇူးတင်တယ်။ကျွန်တော်ကတော့ကျွန်တော်မိသားစုဝင်ရှိတယ်ပေါ့နော်။ကျွန်တော်အမျိုးသမီးနဲ့ကျွန်တော်သားလေးတယောက်ပေါ့နော်။ကျွန်တော်ဒီကိုမလာခင်2ရက်အလိုမှာကျွန်တော်သားလေးမွေးတယ်ပေါ့နော်။အောက်တိုဘာ9ရက်နေ့ပေါ့နော်။ကျွန်တော်2ရက်ပဲကြည့်ခွင့်ရတယ်ပေါ့နော်။ဆိုတော့ဒီမှာလာရောက်ပြီးတော့ပါဝင်ရခြင်းခွင့်တော်လည်းပြဖို့အများကြီးကျေးဇူးတင်တယ်ဆိုတဲ့အကြောင်းကိုဖော်ပြရင်းနဲ့ပဲကျွန်တော်မိတ်ဆက်ခြင်းမလို့ကျွန်တော်နေကုန်ချုပ်ချင်ပါတယ်။အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကစောလူတာဖြစ်ပါတယ်ဆိုတော့ကျွန်တော်ကပူးကင်လူမျိုးပါစကောကင်လို့လည်းနည်းနည်းပါးပါးပြောပါတယ်လို့ဆိုတော့လက်ရှိကျွန်တော်အစီခံနေတာကတော့ကျွန်တော်တို့ MCC ပေါ့နော် MCC ဆိုတာကျွန်တော်တို့မြန်မာနိုင်ငံခရစ်ယာန်အသင်းတော်များကောင်စီပေါ့နော်မြန်မာ Council Churches ပေါ့နော်အဲဒီမှာလူငယ်တောင်ခံနေနဲ့
ပါဝင်ပြီးတော့မှဆက်ကနေပါတယ်လို့ဆိုတော့ကျွန်တော်တို့ MCC တော့တချို့ကြားဘူးလားတော့မသိဘူးเนาะကျွန်တော်တို့ဟိုမြန်မာ computer center တော့မဟုတ်ဘူးเนาะကျွန်တော်တို့မြန်မာ council charges ဖြစ်ပါတယ်ဆိုတော့ကကြတော့ကျွန်တော်တို့မှာအဖွဲ့ဝင်တင်းတော့73ပါးရှိပါတယ်ဆိုတော့ကကြတော့ကျွန်တော်တို့အဖွဲ့ဝင်တင်းတော့73ပါးကတော့ကျွန်တော်တို့ဒီနှစ်ချင်းလဲပါတယ် Anglican လဲပါတယ်ပြီးကျွန်တော် Methodist လဲပါတယ်ပြီးတော့ကျွန်တော် SSKBMS ပေါ့เนาะကျွန်တော်တို့မျိုးသားချင်းထောက်ပံ့ဒီနှစ်ချင်းတင်းတော့လဲပါတယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ Presbyterian ပေါ့เนาะဆိုတော့ဂိုင်းပေါင်းစုံပေါ့เนาะကျွန်တော်တို့ကတော့ဂိုင်းပေါင်းစုံဆိုတဲ့အသုံးနှုန်းကိုမတုံးတော့ဘူးပေါ့เนาะ gain ဆိုရင်ကျွန်တော်တို့ကနည်းနည်းဟို night distance ပဲနည်းနည်းသွားတဲ့အခါကျတော့ကျွန်တော်တို့အတင်းတော့ကျွန်တော်တို့73ပါးဆိုပြီးတော့မှကျွန်တော်တို့အဲ့လိုမျိုးခေါ်ပေါ်ပါတယ်လို့အားလုံးနဲ့တွေ့ရတာဝမ်းသာပါတယ်ကျွန်တော်လည်းမိသားစုစိတ်ဓာတ်ကိုပေါ့เนาะဒီမှာကျွန်တော်အများကြီးခံစားရပါတယ်လို့ကျွန်တော်နဲ့ဆရာ Eddie နဲ့ပေါ့เนาะအမှန်မှာကျွန်တော်ကဆရာ Eddie နောက်ကိုလိုက်လာတာပေါ့เนาะလိုက်လာရင်းနဲ့မှဆရာ Eddie ရဲ့ကျွန်တော်တို့ဒီမှာပါဝင်ပြီးတော့မှအတူတူပေါ့เนาะကျွန်တော်တို့ပါဝင်ဆက်ကခွင့်ရတဲ့အစီအကံခွင့်ရတဲ့အတွက်ကြောင့်လည်းပဲဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ကျေးဇူးတင်ပါတယ်